အပြင်မှာတော့ကြီးရတယ်ကျွန်တော်အဲအရန်သဘောကျပါတယ်အပြင်မှာဆိုရင်လေအထက်ရောက်ရင်ဒါကျွန်တော်တို့အနေနဲ့လေးကြည့်ရပါဗျာအထက်ရောက်တော့အဲ့လိုတင်ရတော့လားမနေတင်ရတင်ရတော်တော်တင်ရဒီလိုလုပ်ဒီလိုထိုင်ဒီလိုသွားဒီလိုလုပ်ခွာနေတာချစ်တာဟုတ်တယ်ကျွန်တော်တကယ်ပါကျွန်တော်ကတော့ကျွန်တော်ချစ်တယ်ပါဆိုတော့ညီကိုလိုပဲနေတာစိတ်မမှဒါရိုက်တာဆိုပြီးတော့အဲ့လိုလိုလိုလည်းမရှိဘူးဒါကိုအရှိမို့လို့ပြောတာလည်းမဟုတ်ဘူးပေါ့အရင်ကတော့သူ့ကိုအဲရီရအောင်ခိုင်းရမှာမရီရလို့မဖြစ်ဘူးကားတိုင်းပြောတယ်အဲ့ဒါပါလေဒီရီရအောင်ပါအကိုပေါ့နော်ကျွန်တော်ไดไดอุซุโมอะเนเมอะตัวจ้ะเหรอเปียโหตัวเนี่ยโหตัวละเนี่ยโหดงเกดโนเนบ้องมาซะเลยอ่ะเนาะดูๆบ่อําแมเราจะลูชินเราลุชินน่ะแจ่มมาเยอะมากนะแม้ตัวลูชินโนขึ้นไปแล้วตัวไดไดไปหยอกตัวจ้ะไดไดลุชินไดไดลุชินน่ะตองๆทีๆซะแล้วเอ๊ะว่าฮาตากาขึ้นได้ด้วยบ่ฮาตากาအော်ရေဘာလူကျွန်တော်တွေလည်းအများကြီးပဲပါတာပေါ့နော်အများကြီးပါပဲဒီကတော့တော်တော်လူဆုံပါတယ်အာမင်းသမီးဟာတာမယ်လို့ပါရေအများကြီးပဲဆုံတယ်ပထမဦးနေ့ကတော့ကျွန်တော်ကဟုတ်ပြင်းဦးလင်ဟိုပထမဦးဆုံးကျွန်တော်ဥစားအဆုံတာဟိုလူသားပေါ့ပါတယ်ခေါင်းကြီးလို့ပါတော့ကျွန်တော်စဆုံတယ်ပေါ့အဲ့အဲ့နဲ့ပြီးတော့ကျွန်တော်နဲ့တူတူပဲပြန်လာပါပဲပြန်လာကျွန်တော်လည်းမတ်တရားရရှိပါတယ်တရားအများကြီးပါအကျန်းတော့ခံပြီးတာပါအာကျွန်တော်ကဘာပေါ်ပြန်ဆင်းလာတော့ကျွန်တော်ကကျွန်တော် expect နဲ့ပြန်ပဲပေါ့ဘာဘူးတဲ့သူကားနဲ့လိုက်ခဲ့ပါကျွန်တော်ကားနဲ့လိုက်ခဲ့လို့ကျွန်တော်ကခေါ်တယ်လိုက်ခဲ့ပါတလန်လုံးအဲကုန်မဖွင့်ပါဘူးအဲကုန်မရလို့တဲ့ဟိုအင်အားလုံးတွေကရသေးတယ် okay ပေါ့မင်းမျိုးကနေတောင်ဝက်နေဆင်းအောင်လေးအောင်ထိုးရဲ့ break ပေါ့ကောခံရလို့မသေးလားအဲပြီးလည်းပြောကားကြီးရဲ့ပြီးတော့နေဘူးတဲ့မှာကိုတို့ဒီတိုင်းအဲ့ဒါပဲလားဆိုမဟုတ်သေးပါဘူးအမြန်လန်းကျန်နေအဲ့တော့ကပိတ်တဲ့အချိန်ကိုနေပြီးတော့မှဝင်အိတ်မယ်တဲ့ည9နာရီလောက်ပြည့်နေပြီနေပြီးတော့မှဝင်ပါအိတ်ကူရန်ကုန်ရောက်အောင်မောင်းမယ်အခုလိုက်ခဲ့တယ်မဟုတ်ဘူးမယုံဘူးလားလိုက်ခဲ့တယ်မှာလမ်းလေးရောက်လေးရောက်ကိုလမ်းပိတ်တာပိတ်တာတော့ကားလမ်းပိတ်မှာစီးရအဲ့ဘုန်းလည်းပုံပဲပဲခြေရကကူလောက်ကားလမ်းမှာနေမရလမ်းမစီးရကလည်းပစိုးချုပ်ပြီးတော့ကတရလမ်းပေါ်မှာပစိုးချုပ်ပြီးတော့ဟဲ့ငါထိုက်တာကိုစမှုပြရပါလေရှာကြပါဦးတော့ကောင်းလေးတွေ့လားတင်ပါဟုတ်တယ်ကျော်လေးပြောပါလေတော့တစ်သက်လုံးသူကလိုက်မစီးတော့စီလဲခုချိန်ကြီးလည်းမစီးတော့ဘူးအခုကတော့ကျွန်တော်ကဟိုသားရုပ်ရှင်ကားကြီးဆိုရင်ကျွန်တော်တို့ကိုနေဝင်းနဲ့ကိုမြင့်မြတ်နဲ့တင်မော်ကျော်ကြားကားလေးဆိုလဲဒါအခုနဲ့ပါပဲဒါအခုကားလေးပါကျွန်တော်တို့ကညီကိုလိုတကယ်တည်းကျွန်တော်ကိုကျွန်တော်ချစ်တယ်အခုချိန်ကြီးလည်းချစ်တယ်ဒီရအောင်လို့ဒီရအောင်လို့ပဲအဲဒီခုပါပဲတောင်းသူတောင်းဆိုတာကအဲ့လိုပေါ့အသာလို့လို့ကြည်အောင်လုပ်ပြပါလို့ဟုတ်ကဲ့နော်အဲပြောမယ်ဆိုရင်အဲ့လိုပေါ့ကျွန်တော်အစုံလုပ်ချင်တာပေါ့အစုံလုပ်ချင်တဲ့အတွက်ကိုအဲ့လိုဘာလို့ပြောမလဲကျွန်တော်လည်းနှစ်သက်ရမယ်ဗျာဟာတာပဲဖြစ်ဖြစ်ဒရမာဖြစ်ဖြစ်ဒီဇလောင်းကိုယ်တိုင်လည်းကြိုက်နေရမယ်အဲ့ဒါဆိုရင်ကျွန်တော်ရပ်ဖြစ်ပါတယ်ဟုတ်အဲဒါကဟာတာကားဖြစ်တဲ့အတွက်ပုံစံတစ်မျိုးလေးပေါ့ဟာတာအောင်မှာပုံစံတစ်မျိုးလေးနဲ့နေရမှာပါအဖွဲပုံစံမျိုးလေးတွေပါဟုတ်ဟိုဘက်တွေ့ဒီဘက်တွေ့ပို့တာဒီဘက်မှာကိုတီတူးနဲ့ဆိုရင်ကျွန်တော်နဲ့စူပါလင်းနဲ့ပေါ့ဟိုဘက်မှာဆိုရင်ဂျယ်လီနဲ့ဝမ်ဝိုင်းလင်းနဲ့အဲ့လိုတွေ့အများကြီးပေါ့အဲ့လိုဂျယ်လက်ဟာတာပေါ့ဂျယ်လက်ဟာတာဟိုမှာပုံစံလေးတစ်မျိုးလေးပေါ့ရုံလင်းနဲ့ရုံလင်းနဲ့အချိန်ပေါ့ရုံလင်းနဲ့အချိန်မှာဟိုကြည့်ရှုရမှာဖြစ်ပါတယ်ဒါဟာတာကားလေးကဘဝမောလေးပြင်ပါပါဟုတ်အဲ့လိုကိုလည်းရုံလင်းတဲ့ခါမှာလည်းကြည့်ရှုထားပေးပါဦးလို့ပြောချင်ပါတယ်ဗျာဟုတ်ပြည့်တဲ့ကြီးကိုဟုတ်ကြပြင်မာလို့ကြည်ရတယ်ကျွန်တော်ကအရန်သဘောကျပါတယ်ပြင်မာဆိုရင်လေအထက်ရောက်ရင်ဒါကျွန်တော်တို့အနေနဲ့လေးကြည်ရပါဗျာအထက်ရောက်တော့အဲ့လိုတင်ရတော့လားမနေတင်ရတော့တင်ရဒီလိုလုပ်ဒီလိုထိုင်ဒီလိုသွားဒီလိုလုပ်ခွာနေတာချစ်တာဟုတ်တယ်ကျွန်တော်တကယ်ပါကျွန်တော်ကတော့ကျွန်တော်ချစ်တယ်ပါဆိုတော့ညီကိုလိုပဲနေတာစိတ်မမှဒါရိုက်တာဆိုပြီးတော့အဲ့လိုလိုလိုလည်းမရှိဘူးဒါကိုအရှိမို့လို့ပြောတာလည်းမဟုတ်ဘူးပေါ့ငါတစ်ချက်ကလားတစ်ချက်တစ်ချက်ကိုသူ့ idea ကိုကြည့်လွန်းလွန်းဘာလို့လဲဘာလဲဆိုတာနောက်တိလိမ့်မယ်နောက်တိလိမ့်မယ်နောက်တိလိမ့်အဲ့တော့ကနေဝင်ကတူကိုလည်းထလာရင်အားပေးကြပါဦးဟုတ်ရ
တယ်ဒီမှာလေဒါ